ညစီမမိတ်ခင်မှာတိုင်းပြည်ညဉ့်ညံ့ရင်ရတာမြင်သွားခြင်းလေလို့နိုင်ငံတော်ရဲ့တိုင်ပင်ခံပုတ်ကိုတောင်ဆန်းစုကြည်ကပြောပါရစေ။ဒီကနေ့နေပြည်တော်မှာကျင်းပနေတဲ့ပြောင်စုညဉ့်ညံ့ရင်ညီလာခံ27ရာစုပင်လို့မှာအဖွဲ့အမာစကားပြောကြားသွားတာဖြစ်ပါတယ်။ဒီမားတို့အားလုံးညစီမမိတ်ခင်အချိန်တွေမှာကျမတို့နိုင်ငံငြိမ်းချမ်းရေးရတာကိုမြင်သွားခြင်းပါလေ။မငြိမ်းချမ်းလို့မဖြစ်ဘူးဆိုတဲ့ခံယူချက်နဲ့ဒီမားတို့ပြည်သူတွေငြိမ်းချမ်းရေးအတွက် ဝေးအောင်ပေးကြပါတရားမျှတမှုနဲ့တန်းတူညီမျှမှုကိုဆောင်ကျင်းမပေးနိုင်တဲ့အတွက်ကျမတို့ညောင်းမှန်းထားတဲ့ပြည်ထောင်စုအိမ်မ애ဟာအလောင်းဝေးกว่าနှိษฐေချာနေ ਉ မှာပါပဲကျမတို့တိုင်းရင်းသားတွေရဲ့ယဉ်ထည်နှလုံးသားတွေကတရားတန်ချက်တွေကိုကျမတို့ရဲ့နှလုံးသားတွေနဲ့မျှဝေခံစားပြီးစာနာမှုနဲ့ကူစားပေးကြရမှာပါအချိန်တည်းမှာပဲကျမတို့တိုင်းရင်းသားတွေရဲ့ပြည်ထောင်စုအိမ်မ애ကိုပုံဖော်ပေးနိုင်မဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးခရီးကို ကြောကုန်ကြဲဆက်လက်ပြီးကျမတို့ရှောက်လှမ်းကြပါမှာပါဒန်းလူကြီးကိုပိုင်းပြထားဝင်အနာခွဲဝေမှုဆိုရရေဟာပြေတော်စုတီထောင်စဉ်ကတည်းကချမှတ်ခဲ့တဲ့ရိုးရှင်းတဲ့အခြေခံမူတွေဖြစ်ပေမဲ့လက်တွေ့အသက်ဝင်အောင်ကျင့်သုံးဖို့အင်မတန်ခက်ခဲနေတဲ့ဆိုတာအားလုံးသိကြပါလိမ့်မယ်လို့တိုင်မင်္ဂန်ပုတ်ကပြောပါတယ်တိုင်းသားတွေရဲ့ရှင်တွေကတိုင်းရီကိုကိုရင်းစာပြီးကုစားပေးဖို့နိုင်ငံတော်ရဲ့တိုင်မင်္ဂန်ပုတ်ကတောင်ဆန်းစုကြည်ကပြောသွားပါပြီမဲ့ အဲ့ဒီအခမ်းအနားမှာပဲဒေါ ን ဆန်းစုကြီးနောက်ဆက်လက်မိန်ကွန်းပြောခဲ့တဲ့တက်မရော်ကာဝေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့စတိုင်သောလက်နက်ကင်တွေဟာတက်လာတဲ့အစိုးရမျိုးကိုလက်နက်ကင်တော်လန်နေတာသာဖြစ်ပြီးတက်မရော်ကအစိုးရကိုကာကွယ်ပေးနေရတယ်လို့ဆိုလိုက်ပါရင်ဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေဟာတက်မရော်ရဲ့တိုင်းစန်းလက်နက်ကင်အဖွဲ့ EEUD နဲ့တက်ဆိုင်ပြီးနိုင်ငံတော်ရဲ့တာဝန်အရရကိုတာဝန်ယူထားရတဲ့အစိုးရနဲ့မတက်ဆိုင်မှုဆိုတဲ့အယူဆအစိုးရကဂျာတို့မဟုတ်ဂျာနေတို့မဟုတ် တန်းတပ်ပွဲဆောင်ပီးရမယ်ဆိုယူဆတယ်အပြောဆိုတွေလည်းကျွန်တော်တို့ကြားသိနေရပါတယ်။တိုင်းနိုင်ငံတဲ့ဂိုင်းတွေဟာနိုင်ငံတော်ကိုစန့်ကျင်တာဖြစ်ပါတယ်။တက်လာတဲ့အစိုးရတွေကိုစန့်ကျင်တာဖြစ်ပါတယ်။ဒါကြောင့်နိုင်ငံတော်နဲ့အစိုးရတိုင်းကိုတတ်မတော်ကကာကွယ်ပေးနေတယ်ဆိုတာဖြစ်စဉ်ဖြစ်ရများပေါ်မှာဓမ္မတေထံကြားကြလေ့လာကြည့်ရင်တွေ့နိုင်ပါတယ်။ဒါ့အပြင်ပဲကိစ္စမှာမှလူမျိုးစုလူနည်းစုခွဲခြားထားတာမရှိသလိုတိုင်းသားတွေပါဝင်မြန်မာနိုင်ငံသားအလုံးဟာ ဒီချင်းနဲ့စ조사မှုရှိရင်ရရှိတဲ့အခွင့်အရေးနဲ့နေရာကိုရရှိမှာဖြစ်တယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ကဆက်ပြောပါတယ်။နေပြည်တော်မှာတုံးရက်တာကျင်းပသွားမယ်စစ်ဦးထအချိန်မြောက်ပြည်အောင်စုညဉ့်ညဉာင်းည िला ကန်27ရာစုပင့်လုံးဟာ2018ခုနှစ်ကကျင်းပခဲ့တဲ့တတိယအချိန်ည िला ကန်အပြီးနှစ်နှစ်ကျော်မှပြန်လည်ကျင်းပတဲ့ည िला ကန်မှာမတန်းတင်တပ်ဗုံရည်ည िला ကန်မှာပြည်အောင်စုသဘောတူစာချုပ်အစိပ်ပိုင်းသုံးမှာပါဝင်တဲ့ NCA အကောင့်ထေဖွဲ့မှုဆိုင်ရာမူဘောင်သဘောတူညီချက် ပထမဆုံးအစလုံးအစင့်လိုက်လုပ်ငန်းရှင်တွေနဲ့အစင့်လိုက်အကောင့်တွေဖုံးမှုတွေဖက်ဒရယ်ပြည်တော်စုတိစောက်ရေးဆိုင်ရာအခြေခံလမ်းညွှန်မှုသဘောတူညီချက်တွေဆရတဲ့အပိုင်း၃ဘိုင်းကိုတင်သွင်းသွားမှာဖြစ်ပါတယ်ခင်ဗျာ